ကလေးတွေဆုံးရှုံးလာတာများလာတာဖြစ်တဲ့အတွက်ကြောင့်မလို့မွေးပြီးတော့မှကောင်းကောင်းမဆောင်ရှောက်ဘူးနော်ဟာဒီကလေးပြီးပြီးရောပြစ်လိုက်တာတက်စားလို့ရှိရင်ကိုကိုဝန်ဆောင်ကလေးကလာပြီးတော့သူတို့ရဲ့အကျိုးသိအကြောင်းတွေပြောပြထားတယ်ဆိုလို့ရှိရင်တော့အမကလက်ခတ်မင်းလို့အသေးချာခရီးပေးပြီးသွားပြီဆိုလို့ရှိရင်သူတို့လည်းစိတ်အေးရပြီလေ။ဟုတ်တယ်ဟိုအသက်ကိုမွေးပြီးတော့မှဆွန့်ပစ်တဲ့ကလေးကိုကယ်ရတာတဲ့အခုကိုဝင်နေရမဆွန့်ပစ်ခင်ကလေးကကိုကကယ်ပြီးတော့ကိုစီရောက်လာမဲ့ကလေးကိုဝက်ကတ်လုပ်ပြီးကြိုးဆိုးရတဲ့အနေအထားဖြစ်သွားပြီ2024ရဆသွားတာ2024ရတော့ကံကောင်းခြင်းနေနေပဲအကုန်လုံးတော့နှိစနှိစမှာစကျင်တာပေါ့နော်အခု2024မှာဆိုလို့ရှိရင်တော့အမကဒါကလေးတယောက်ဟိုဆုံးရှုံးသွားရတဲ့အတွက်ကြောင့်မလို့အမအရင်ခံစားရတယ်စိတ်မကောင်းခြင်းနဲ့စရတယ်ပေါ့ဒါပေမဲ့လည်းဒါကဟိုစိတ်မကောင်းခြင်းနဲ့စရတယ်ဆိုတော့နှစ်တော့ကိုကမခံယူပါဘူးဟိုကလေးရဲ့ကျန်းမာရေးအရာဒါသူ့ရဲ့မွေးရပါကျန်းမာရေးပါလာတဲ့ဖြစ်တဲ့အတွက်နှလုံးပြင်းထန်အဆုတ်ရောင်ယောဂပေါ့နော်ပါလာတာဖြစ်တဲ့အတွက်ကြောင့်မလို့ဒါသူ့ရဲ့အသက်လေးဆုံးရှုံးသွားရတယ်ဒီနှစ်ပတ်လုံးတော့ဟိုကံကောင်းခြင်းလက်ဆောင်တွေကိုပဲမျှော်လင့်ပါတယ်ကလေးတွေဆိုလို့ရှိရင်လည်းလာမယ့်ကလေးတွေကိုအမြဲမျှော်လင့်နေပါတယ်လာမယ့်ကလေးတွေဆိုတာကဒုက္ခရောက်မဲ့ကလေးတွေဆုပ်ပြခံရမယ့်ကလေးတွေမိဘအမချင်းမသိလက်လို့မလိုလားတဲ့ကိုယ်ဝန်ကရလာမယ့်ကလေးတွေကိုအကောင်းဆုံးပြုစုစောင့်ရှောက်နိုင်ဖို့အမအများကြီးကြိုးစားတော့မှာပါအခု69ရောက်မှတယောက်ဆုံးသွားတော့68ရောက်ဖြစ်သွားတာပေါ့နော်အဲ့တော့ဒီကလေးတွေကအမတို့စီကင်းမင်းစီကန်းနဲ့တတ်မှတ်ပြီးတော့မှခေါ်တယ်ဒါပေမဲ့လည်းတကယ်ဒုက္ခရောက်တဲ့ခါကျတော့လည်းမနေနိုင်ပါဘူးအဲ့တော့ကလေးဥယျာဉ်ကိုကတ်တက်ဖို့ထက်အမကလေးဥယျာဉ်တွေများလာတဲ့အခါမှာကိုကဟိုတိုးချဲ့ပြီးတော့ဟိုလုံနိုင်ဖို့ပဲစူးစမ်းနေပါတယ်အဲ့အတွက်ကြောင့်တလာပိုင်းအခုအကုန်ကြလို့ရှိရင်အမအစာဦးတုံးတဲ့ဟိုဘက်မှာစောက်ဖို့ရှိပါတယ်ဟုတ်ကဲ့ဟုတ်ဘေးချင်းကြိုက်ရမှာဟုတ်တူတင်ပြင်ဆင်ထားတာတော့ကလေးတွေကျမကြီးပေါ့နော်အခုဆိုလို့ရှိရင်ဗာပဲဖြစ်ကလေးတွေအကုန်လုံးကတော့ကျမကြီးရမကောင်းတဲ့ကလေးတွေညာရဘာကြောင့်လဲဆိုတော့မလိုလားအတဲကိုဝင်နေရနေရလာတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်နာပြီးတော့ကိုဝင်ဆောင်ရတာတွေကများတယ်များတဲ့အတွက်ကြောင့်မို့လို့ကလေးတွေကိုဝင်ကောင်းကောင်းမဆောင်ရှောက်လာတာတွေများတယ်အဲပြီးအဲ့အတွက်ကြောင့်မို့လို့ကလေးတွေမှာမွေးရပါယောဂါတွေကရှိလာတယ်အဲ့အတွက်ကြောင့်အမကလေးတွေအကုန်လုံးကလည်းအဖမွေးခင်းစဆောင်ရှောက်တာဖြစ်တဲ့အတွက်ကြောင့်မို့အရန်ကူးဆိုက်ရတယ်အဲ့အတွက်ပို့ပြီးတော့နှစ်ဆပို့ပြီးကူးဆိုက်ရမှာပေါ့လေအဲ့တော့ဟိုကလေးကိုဝင်ဆောင်မိခင်နေပဲမှားမှာပေါ့နော်ဘလို့အကြောင်းရနေတယ်ပဲစိတ်နာကိုမွေးလာမဲ့ကလေးကိုရဲ့ကိုဝင်ဟိုတော့ကောင်းကောင်းကျမ်းမာရေးဆောက်ရှောက်ပေးစေခြင်းတယ်အဲမွေးလာပြီးတော့မှဒါတို့ဟိုအကြောင်းကြောင်ဆုတ်ပြရတဲ့အခါရှိခဲ့တယ်ဆိုလို့ရှိရင်တော့မှမွေးရတဲ့သူနေနဲ့အော်ကလေးတယောက်ရဲ့အသက်ကိုလည်းကြာရောက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အခုဆိုလို့ရှိရင်ဒီကလေးလေးဆိုလို့ရှိရင်ရဲခံပြီးတော့ရလာတဲ့ကလေးလေးဖြစ်တဲ့အတွက်ကြောင့်မလို့ဒီကလေးကအဖွားရဲ့စိတ်နာမှုလည်းခံစားရတယ်အဲ့တော့ကြောင့်ဒီကလေးကိုသူကအဓိကမလို့ခြင်းဖြတ်ချမယ်အဲ့တော့ဖြတ်ချတဲ့ထန်လေးလည်းခံလာရတယ်ပြီးတဲ့အခါကျတော့မွေးလာတဲ့အခါမှာဟိုတချို့ကိုဝင်ဆောင်တယ်လို့အားစိတ်လည်းမတောက်ခဲ့ရအောင်ကောင်းကောင်းလေးကလေးဥပမာကျမကြီးကူးမဆိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကလေးမကကျမကြီးအရန်ဆိုးရွားနိုင်တယ်ပေါ့နော်အဲ့ဒါလေးပဲပြောချင်ပါတယ်အကြောင်းကြောင့်ဆိုရှင်ပြစ်ခဲ့ရတော့ဟိုတခါအချင်းနဲ့ပြစ်သွားတဲ့ကလေးပေါ့နော်ဒါကတော့ဟိုဒါအမောက်လာအပ်တဲ့ကလေးတော့မဟုတ်ဘူးပေါ့လေဒါပေမဲ့ကိုစောင့်ရှောက်လိုက်ရပဲမယ်လေလေးရက်လောက်ပဲစောင့်ရှောက်လိုက်ရပြီးတော့အဆုံးသွားတဲ့ကလေးလေးရှိတယ်။နောက်ဒီလိုမျိုးလမ်းမှာပြစ်သွားလို့ဟောလာဟိုဒီခွေးကြိုက်သွားလို့ကြွက်ကြိုက်သွားလို့ဟိုဆေးရုံမှာဆုံးသွားတဲ့ကလေးတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ကိုရဲ့ရှင်သွေးကိုအမရဲ့ခေဟားနေပြီးတော့ဆုံးရှုံးသွားတာဆိုတော့ဒီတယောက်ပဲရှိပါသေးတယ်ဟုတ်လည်းကျောင်းပေါ့နော်မိသားစုပြန်ပေးလိုက်ရတယ်ဖြစ်ဖြစ်သူတို့ဟိုဒိမ်းမသွားတာမဟုတ်ပဲနဲ့ဆိုလို့ရှိရင်ရောအခုဒီတော့ရောက်ရာကျော်လောက်ဖြစ်နေတော့ဟုတ်တယ်ဟုတ်တယ်အခုဥမာဟိုလာပေးတဲ့ကလေးတိုင်းသာယူမယ်ဆိုလို့ရှိရင်တော့ကြာမှလည်းဆက်မှာမဟုတ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အခုဆိုလို့ရှိရင်အမကလေးဆိုလို့ရှိရင်လည်းစစ်စစ်ပြေးယူတယ်အခုမိဘရှိတယ်ဆိုလို့ရှိရင်လည်းမယူဘူးအဲ့မိဘကလုံးဝဒီကျမကြီးအကြောင်းကလေးမဆောင်ရှောက်နိုင်တဲ့ကလေးမှသာလေအမယူတာပေါ့နော်ဟုတ်အဲ့တော့ဒီ2024အတွက်ပေါ့အမကလေးတွေဆက်ပြီးတော့လက်ခံတော့ဘူးအဲကလေးဆက်ပြီးရတော့အမကတော့တကယ်ဒုက္ခရောက်တယ်ဆိုလို့ရှိရင်တော့အမကပေးပါပါအခုလည်းအမအထက်ကြရမယ့်ကလေးတွေ4-5ယောက်ရှိပါသေးတယ်အမျိုးစုံပေါ့နော်အမျိုးစုံပေါ့ဆိုတဲ့အခါကျတော့အဲဒီမှာနောက်ထပ်4-5ယောက်လာကိုဝင်ပါကလေးကအမကိုပေးထားတဲ့ကလေးတွေလည်းရှိတယ်ဒါတွေကလည်းအမရဲ့စီမင်းစည်းကမ်းနဲ့ကန့်ညီတဲ့ကလေးတွေဖြစ်တဲ့ကြောင့်လက်ခံထားတယ်ပေါ့နော်ဒါသူတို့မမွေးဖွားသေးလို့အမအချိန်စောင့်နေတာလေးပဲရှိပါတယ်ဟုတ်ဟုတ်တယ်ဥမာအခုဆိုလို့ရှိရင်အဲတချို့ခံရတဲ့ကလေးအမချိုင်းကလေးဆိုလို့ရှိရင်တော့အမခေါ်ပေးတယ်လေဒါမျိုးကြီးဆိုလို့ရှိရင်ဒါတို့အမကိုလာပြီးဆက်သွယ်တယ်ဒါဒီကလေးကတို့လုံးဝမမွေးနိုင်ဘူးလိုလဲမလိုချင်ဘူးတက်ငယ်မင်းတိုင်းဖြစ်တဲ့အတွက်ကြောင့်မလို့တို့အမခေါ်ပေးမယ်အဲ့တဲ့အခါကျတော့ဒီကလေးကိုကောင်းကောင်းကိုဝင်ဆောင်ရှောက်ပေးဖို့မှားတယ်အခုအမစီမှာလာပေးထားတဲ့ကလေးမောင်နှမချင်းဖြစ်တဲ့ကလေးလေးဆိုလို့ရှိရင်သူ့ရဲ့အမေက6လတည်းကအမကိုဆက်သွယ်ထားတာဒီကလေးကိုသူဘလို့မှမွေးလို့မဖြစ်လို့ပါဆိုပြီးတောင်းတမှန်မှန်နဲ့ပြောတာသူ့ရဲ့မိခင်ဖြစ်တာကိုလည်းမြင်နေရတာဖြစ်တဲ့အတွက်ကြောင့်မလို့
lakukan bimai, kemudian orang kangkang ni sangat sangat habis bahasa biro, amat teruk, tiap malai itu jangan kelir, si panglai jorai, kongkong senpi lepo, no, air dua jam lo, kau le sangat sangat lah, teruk le sejauh ni, teruk le atas tu, kau teruk pihat tuai, air dua jam lo, aku labi apa biar hari kongkong sang ni lepo, no, solusi ni amat air dah memalai, tapi si mesi kena lo kain ni amat, no. Jom lah, aku yang สิ่งอะไรอย่างนี้เราถ้าเล่นแข่งเราไม่ที่เดียวถ้าดูตัวเองถ้าบอกเอาเป็นแล้วสอคลิปส่งช่วงอะไรมีอะไรอะไรเช่นเดียวกันเราไม่บีเรามาก็งั้นมาส่งช่วงคนนี้เขาที่คลิปปีปีอะไรแต่ถ้าสารุ่งสิ่งก็คงเป็นสังเกตอะไรบีเราตัวเองจุดเด่นจังในเปลี่ยนท่าเลยสุดเลยเนาะมาเล่นแข่งไม่รู้เตะขาคลิปปีปีตัวบีสุดเลยตัวเองเลยใส่ยาบีเลยใส่ยาบีสุดเลยตัวเองที่คลิปจะยังมาเลยเนาะไม่เป็นว่ากูเลยชอบเลยชอบเลยเนาะเนี่ยสิ่งอย่างว
ก็ส่งไปได้คลีโอเกย่าได้เอากูโกเวเนี่ยมาส่งไปเข่งเนี่ยกูว่าเกย์บีรอกูสิยาวลำไม่คลีโอว่ากันเราบีจูสัวอันนี้ทับเชิดไว้มันเราเนี่ยสั่งเลยสาดตัวเราแต่ไปก็คลีโอเดี๋ยวมาอีกยูไซเพียงกูบีรอมาอยากชิบไปทางตัวเลยเฮ้ยเดี๋ยวไอ้เนี่ยน้องเราไอ้เราเดี๋ยวกูดูใครยังมาโอ้มวยบีเยอะขนาดนี้มวยบีรอมาดูใครยังมามวยถ้าได้ใส่ก็กูเลยเส้นใจเลยคลีโอส่งช่องอะไรขันซ่าเจ้ากูมาพิชเชนอะไรพิชเตะด้วยจังเลยคลีโอกล้
ကလေးမိခင်မှာပေါ့စောင့်ရှောက်အနေထားပေါ့သူတို့ဖုန်းနဲ့အငင်းနဲ့ပြောနေရတယ်အဲကိုဝင်ကဘယ်နဲ့လာရောက်ပြီးဘယ်မှာမွေးတော့မယ်ဘယ်ဘယ်အချိန်နေဘယ်လိုကောင်းတယ်ကလေးကဘယ်လိုလှုပ်တယ်အဲ့ဒါအစားအကုန်လုံးဖုန်းနဲ့ကွန်တက်လုပ်ပြီးတော့မိခင်မှာစောင့်ရှောက်ပေးရတာပေါ့အဲ့လိုအနေထားဖြစ်လာတယ်ဟုတ်ကဲ့ပါတော့တကူလောက်ပါနော်ဟုတ်ကဲ့တော့သူငွေနဲ့ပတ်သက်ပြီးတော့လည်းတချို့ဟုတ်တယ်ဟုတ်ကဲ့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 ဟ
ကျွန်တော်တို့ရဲ့အဝေးစားကခဏခဏလဲရတယ်ခဏခဏလဲရတဲ့ဆက်ပြာမုံလဲအများကြီးကုန်တာပေါ့နော်အဲ့ဒါကြောင့်မလို့ကိုရွေးချက်အသုံးပြုတဲ့အခါမှာရွေးချက်အသုံးပြုတဲ့ဆက်ပြာကရ
ya ye ji ba de pi de kha ai twa cha ma rainbow ka lan kan lan ne che ma tu de sa pya green ni ya a sin pi de pi de kha cha lo anan ta le yan kaung mon ne khle ye twa le a thon win ne twa cha ma ye phit da ba pyo da rainbow ye saung bo ma so lo shin ma lan nga de a chein ni ma so lo shin da tu lo a phyu sin chin ye pe kan shin bo no ai ye saung bo khle shi de so pi lo ma lan nga de a lo a ma le khle ye a lo ye pe kan shi phit de bo no a lo a ma ne kai ni de so pi lo di cha nya le la ga kan lan ne twa ye phit da ba shin ကောစားပြုတာကတော့ဒါပြုစင်ချင်းရဲ့ပဲ့ကန်ရှင်ပေါ့เนาะအဲ့အတွက်ကြောင့်မလို့ဒါအဲ့ပဲ့ကန်ရှင်နေရာမှာအမအကိုကောစားပြုပြီးလာငားတဲ့အတွက်လဲရိန်းဘိုးကိုကျေးဇူးများကြီးတင်ပါတယ်ဟုတ်အမပုံမှန်နားလဲပြည့်ပြည့်တဲ့တွေရှိသလိုနားမလဲပြည့်တဲ့ပြည့်တဲ့တွေအားလုံးလဲအမတရားနေရွက်ချစ်ပါတယ်အားလုံးလဲမြတ်တာထားပါတယ်ဘာဖြစ်အမပုံမှန်ချစ်ချင်းမချစ်ချစ်တဲ့အမရဲ့ကလေးပုံမှန်ချစ်ပ